ဘလောက်ပင်မိဘပြည်သူများနဲ့ပြည်စုံနေတဲ့ဆန္ဒကြီးမားတော်လည်းပဲအမှားပြရလမ်းတွေကအတိတ်တိုင်းပဲဗျာအိုးအရှင်လွန်ခဲ့တဲ့ ပြည်သူလူတွေရတယ်ပြည်သူလူတကယ်လိုအပ်နေတဲ့အရာတွေကိုဖြည့်ဆည်းပေးတဲ့သူဆိုရင်ဘယ်ပုဂ္ဂိုလ်မျိုးဖြစ်ဖြစ်ဘယ်ဖွဲ့စည်းဖြစ်ဖြစ်စေတနာအမှန်နဲ့ပြည်သူလူအားရှိကိုဖြည့်ဆည်းပေးရဆိုရင်လက်ခံမယ်မလားလက်ခံပေးလိုက်ပါပြည်ပြောင်းလဲကျင်တဲ့သူတွေတကယ်ပြည်ပြောင်းလဲမယ်ဆိုရင်သဘောထားကြီးကြီးနဲ့လက်တွဲဆောင်ရနိုင်မယ်မလားဆောင်ရနိုင်ပါမယ်အတူမှသာကြပေါင်းအ
ဒီရဲတပ်ဖွဲ့ဝင်တွေကတော်တော်ကူညီပေးခဲ့ပါတယ်သူတို့ကိုယ်တိုင်လည်းပီတိတွေနဲ့ကျွန်တော်တို့တွေ့ရတယ်မိသားတပ်ဖွဲ့တွေကပါတော့အထက်ကထွက်လာပြီးနောက်ဆုံးအရာဌာနဆရာတွေဝန်ထမ်းတွေရောသူတို့ရုံးနေတယ်ပြေးထွက်လာပြီးနှုတ်ဆက်ကြတယ်အမှန်တကယ်ကျွန်တော်စဉ်းစားကြည့်ပါတယ် တနိုင်ငံလဲသားတွေပါဗျာတမိသားစုတွေနဲ့ကြွားဗျာစနစ်တစ်ခုအောင်မှာအားလုံးဒါလားအားလုံးခံစားနေရတဲ့လူချင်းချင်းမမုန်းညင်ဘူးကျွန်တော်တို့လက်တွဲကျင်တယ်အားလုံးလက်တွဲကြပါမလားအရင်အကြည့်ဆုံးအချက်ကတော့တရားနဲ့တရားမှန်မှန်ကန်ကန်လက်တွဲမယ်ဆိုရင်ကိုယ်အရင်တော့ကလို့အနိုင်ကျင့်ပြီးတော့ဖိနှိပ်ချုပ်ချယ်တာမျိုးအခွင့်အရေးခံတာမျိုးတော့မလုပ်ရဘူးအဲ့ဒါတော့လက်မခံဘူးမလားအခွင့်အရေးမခံရဘ
ီဘယ်သူနဲ့မဆိုလက်တွဲရဲတယ်မဟုတ်လားလက်တွဲကြတယ်အဲ့ဒါကြောင့်ပြုရင်ပြောင်းလဲရေးလုပ်ချင်တဲ့သူတွေနဲ့ဟောင်းအတိုင်းအခွင့်အရေးခံကျင်တဲ့သူတွေနဲ့နှမျိုးပဲရှိပါတယ်အဲ့ဒီနှမျိုးကကျွန်တော်တို့အားလုံးကပြုရင်ပြောင်းလဲရေးသမားတွေနဲ့အတူလူဆွဲဘက်မှာဆွဲရရမယ်သဘောတူလားသဘောတူပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကနေ့အားလုံးကြံလဲဆုံးဖြတ်ကြတဲ့ပွဲဟာအောင်မြင်တယ်လို့ပြောရပါလိမ့်မယ်အောင်မြင်တယ်မဟုတ်လားအောင်မြင်တယ်ကဲအဲ့တော့ကျွန်တော်တို့မိတ်ဆက်ပေးပြသည်မကြခင်ကမှအချင်းတော်တွေကအသီးသီးကပြန်လွတ်လာတဲ့အထက်မှာကျွန်တော်မင်းကိုနိုင်ပါကျေးဇူးတင်ပါတယ်ဒီမှာအားလုံးတူပြီးသားပါကိုကိုကြီးဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်ကိုကိုကြီးပါမိုင်းဆက်အချင်းတော်ကနေပြန်လဲလွတ်မြောက်လာတာဖြစ်ပါတယ်ဟောဒီမှာပုံသေးကျွယ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ထိတယ်ပါကျွန်တော်ဘူးသီးတော်အချင်းထောင်းနေပြန်လွတ်တာပါဝေးလိုက်ဝေးလိုက်ရပုတ်လာလားမင်းကိုရှိတယ်မင်းကတခုစီမင်းနိုင်ပါတယ်တယောက်ကိုမေးပါမေးကိုစတေရှိလို့ရှိရင်လည်းကျွန်တော်တို့မေးပါပြီးတော့ဒီလိုဒီကနေ့ဆိုလို့ရှိရင်ကျွန်တော်တို့အင်္ဒရာအခုဇလွန်ဒီလိုပြည်သူလူထုရဲ့노ကြောင်းမှုမျိုးကိုကျွန်တော်တို့ဒီလောက်ထိတော့မမျှော်လင့်ထားပါဘူးမှန်တကယ်ပြောရလို့ရှိရင်ဒါပေမဲ့လို့ဒီကနေ့ဒီချိန်မှာကျွန်တော်တို့အားလုံးတသားတည်းရှိနေတယ်ဆိုတဲ့ဟာကိုပြတ်တဲ့အနေနဲ့ဇလုံးမှာဆိုလို့ရှိရင်မနေ့တည်းကနေပြောက်နေကြတာကိုကျွန်တော်သိတယ်အခုချိန်ထိကိုလူစုလည်းမကွဲသေးသလိုအားလုံးညီညီညွတ်ညွတ်နဲ့ဆက်ပြီးတော့ရှိနေကြတယ်ဒီလိုဇွဲမျိုးတပ်ပြည့်မျိုးသားမြန်မာတိုင်းနိုင်ငံလုံးမှာရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့မကြခင်အချိန်ပေးမှာတိုင်းပြည်ဟာတကယ်ပြုပြင်ပြောင်းလဲရေးစီကိုရောက်အောင်ပါကျွန်တော်တို့ယုံကြည်ချက်တယ်မဟုတ်လားယုံကြည်ပါတယ်ကျွန်တော်တို့အားလုံးလက်တွဲပြီးတော့တသားနဲ့ဆောင်ရွက်ပါမယ်ကျွန်တော်ဆက်လက်ပြီးမိတ်ဆက်ပေးပါမယ်ဒါကတော့ကိုပြုံးချိုပါကျွန်တော်ကအခုနောက်ဆုံးကိုတော်အချင်းတော်ကပြန်လွတ်လာဗမာပြည်ရဲ့တောင်မဲအစွန်ဆုံးထောက်ပါမယ်ဒါပေမဲ့ပြည်သက်ကြီးနဲ့တွေ့ပြီးကျွန်တော်စကားပြောရတဲ့အခါမှာအင်မတန်အင်အားရှိသွားပါတယ်ဝမ်းလန်းသာပါတယ်ရှေ့လျှောက်ပြီးတော့လည်းကျွန်တော်တို့လက်တွဲကြမယ်လို့ယုံကြည်ပါတယ်နောက်ဆက်လက်ပြီးတော့ကျွန်တော်မိတ်ဆက်ပေးခြင်းနဲ့သူတယောက်ကတော့ကိုကြည်မီဖြစ်ပါတယ်ကိုကြည်မီပါကျွန်တော်တောင်ကြီးအချစ်ထောင်ကလွတ်လာတာပါကျွန်တော်တို့88မျိုးဆက်ចောင်းသားတွေမှာရည်တည်ချက်ရှင်းရှင်းလေးနှစ်ခုချထားပါတယ်တက်ကတစ်ဖက်တက်ဆိုရင်ဘယ်တစ်ဖက်တက်မှလက်မခံဘူးနှစ်က
ွဲ့ဆောင်ဆွေးနွေးပွဲရလကထွက်ပေါ်လာတဲ့ဘယ်ရလမျိုးမဆိုရင်လက်ခံမယ်ဒီချက်ပါပဲကျေးဇူးတင်ပါတယ်ခုဆက်လက်ပြီးတော့ကျွန်တော်မိတ်ဆက်ပေးပါတော့ကျွန်တော်တို့ညီမငယ်တွေကမမီမီဖြစ်ပါတယ်ခင်ဗျာမင်္ဂလာပါအားလုံးကိုကျေးဇူးတင်ပါတယ်အခုလိုမျိုးပြည်သူတွေရှေ့မှာလူမျိုးပေါ်တော့စကားပြောမရတဲ့အတွက်လည်းအားလုံးအတွက်ဒီတော်တော်လေးကိုကျေးဇူးတင်ဝမ်းမြောက်မိပါတယ်ဒီလိုတစ်စည်းတစ်လုံးနဲ့ရှိနေတဲ့အတွက်လည်းကျမတို့အတွက်ရှေ့ဆက်ရမယ်ဒီလမ်းတွေအတွက်ကျမတို့ခွန်အားတွေအများကြီးဖြစ်စေပါတယ်ဒီမှာရှိတဲ့မိဘပြည်သူတွေအားလုံးကိုကျမကကနောင်မင်းသားကြီးပြောခဲ့တဲ့စကားလေးခုကိုကျမလက်ဆောင်ပေးချင်ပါတယ်ကနောင်မင်းသားကြီးကမြမပြည်သူတွေတိုးတက်စေခြင်းနဲ့တိအချက်ကတတိရှိရပါမယ်နှိအချက်ကပညာရှိရပါမယ်သုံးချက်ကစီကံရှိရပါမယ်၄ချက်ကဇွဲရှိရပါမယ်အဲ့တော့ကျမတို့မြန်မာပြည်သူတွေဟာဆက်လက်ပြီးတော့စစ်မှန်တဲ့ဒီမိုကရေစီနိုင်ငံကိုခြေလှမ်းဆပါခုမှဆပြီးခြေတက်ဆပဲရှိပါတယ်ကျမတို့မိသားဒီမြန်မာပြည်သူတွေအားလုံးစီစီလောလောညီညီညွတ်ညွတ်ဇွဲရှိရှိနဲ့စီကံရှိရှိခြေတက်ကြမယ်ဆိုလို့ရှိရင်မိဘပြည်သူတို့ညွန်မဲနဲ့ပန်းနိုင်ကိုမကြခင်မိအချိန်မှာပဲရရှိမှာဖြစ်ပါတယ်အဲ့တော့ကြောင့်လို့ကျမအနေနဲ့ကလည်းဒီပြည်သူလူထုချင်းနဲ့အတူပူးပေါင်းပြီးတော့အမှန်တရားအတွက်ဆက်လက်ဆောင်ရွက်သွားပါမယ်လို့အားလုံးကိုအတည်ပြုပါတယ်ကျေးဇူးတင်ပါတယ်ဟယ်လိုဆက်လက်ပြီးတော့ကျွန်တော်မိတ်ဆက်ပေးပါဦးမယ်ပိုးပန်းလေးထွန်းပါဟုတ်ကဲ့ပါဘမောကျေးဇူးတင်ပါပါအားလုံးတွေ့ရတာဝမ်းသာပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ယောက်ကကိုမကြီးပါကျွန်တော်ပေးခြင်းတော်နေလွတ်မြောက်လာပါတယ်အားလုံးကိုအခုလိုဆုံတွေ့ရတာအများကြီးဝမ်းသာပါတယ်ခင်ဗျာ။နောက်ကြောင်နေနဲ့ကိုအောင်နိုင်ဖြစ်ပါတယ်။ကိုမျိုးနဲ့ဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ခုနောက်ဆုံးအလေးခြင်းတော်ကနေပြီးတော့လွတ်မြောက်လာတာဖြစ်ပါတယ်။ကျွန်တော်ပြောချင်တာကတော့အခုလိုဆုံသီးခွင့်ရတဲ့အတွက်အလုံးဝမ်းသာပါတယ်အလုံးလည်းပီတိဖြစ်ပါတယ်ကျွန်တော်တို့ခွန်အားတွေရှေ့ဆက်ဖို့အတွက်ခွန်အားတွေများစွာဖြစ်ပေါ်စေပါတယ်ကျွန်တော်တို့ခရဲ့မြေကြီးတွေကောင်းစွာစီးတင်နိုင်ဖို့အတွက်ကျွန်တော်တို့ကောင်းစွာအလုံးလုံးကြရပါဘူးကျွန်တော်တို့ရဲ့ဆွတ်လို့နေနာခံမှုဇွဲတက်တိရှိမှုတို့အတွက်ဖြပတဲ့အနာဂတ်စံအိမ်ဟာကျွန်တော်တို့လွေးထွေးသောစောင့်ကြိုနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီတော့ဖြပတဲ့အနာဂတ်စံအိမ်တော်စီကိုကျွန်တော်တို့တွေစုပေါင်းပြီးတော့တွဲလက်တွေညီညွာစွာနဲ့ကျွန်တော်တို့စုစုစည်းစည်းတိုင်တိုင်းမင်းမင်းဇွဲတတိရှိရှိနဲ့ထက်ကျော်သွားမယ်မတရားမှုမှန်သမျှကိုတုံ့လန့်သွားမယ်ဆိုလို့ရှိရင်ဝဝေးလာတဲ့အနာဂတ်စံအိမ်ဟာကျွန်တော်တို့ရွေးရွေးသာစောင့်ညော်နေမှာပါလို့ပြောကြလို့ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဆက်ပြီးတော့ကိုကိုကြီးပါဆန်းချောင်းကိုကိုကြီးပါဝင်လာပါတော့ဆန်းချောင်းကိုကိုကြီးပါဒီလိုပိတ်ကတ်မျိုးနဲ့ကျွန်တော်တို့ရဲ့ဒီမိုကရေစီအောင်ပွဲမှာနောက်တစ်ချိန်အများဆုံးတွေ့ကြပါလေဗျာနောက်တစ်ယောက်ရှိပါလေဘုံညံလင်းမှာကျွန်တော်ညံလင်းပါကျွန်တော်ဖန်ချင်းတော်ရေတော့ပြန်လွတ်မြောက်လာပါပါကျွန်တော်တို့ဒီနေ့ပြည်သူတွေအများကြီးနဲ့တွေ့ရတာအမှန်တကယ်တော့ဝမ်းသာပါတယ်ဒီလိုဘုပြည်သူတွေနဲ့ကျွန်တော်တို့နဲ့လက်တွဲညီညီကျိုးပန်းဆောင်ရွက်သွားမယ်ဆိုရင်ကျွန်တော်ရဲ့အနာဂတ်ကကျွန်တော်တို့ဖြစ်စေချင်တဲ့ဆန္ဒအတိုင်းဖြစ်မြောက်သွားမှာပါပြည်သူကျွန်တော်တို့ကတော့နောက်ဆုံးရဲ့ရည်မှန်းချက်ကတော့ပြည်သူ့အခြေခံနဲ့ပြည်သူအစိုးရတရက်ပေါ်ပေါက်လာဖို့ဖြစ်ရဖြစ်ပါမယ်။ဒါပါပဲဗျာကျွန်တော်အားလုံးကျေးဇူးတင်ပါတယ်။ဒါကျွန်တော်တို့ညီမတွေကိုဆက်လက်ပြီးမိတ်ဆက်ပေးခြင်းပါသေးတယ်။ဒါကတော့ထောင်စကားနဲ့ဆိုလို့ချင်းတော့အပိုင်သားပေါ့ဣန္ဒြာအကျဉ်းထောင်မှာကြားခံပြီးတော့ပြန်ထွက်လာတဲ့မအေးသီတာပါ။ Okay အားလုံးကျေးဇူးတင်ပါတယ်ရှင်။ကျမတို့အခုလိုနှွေးထွေးစာကြိုဆိုတဲ့အတွက်အထူးပဲလိုက်လိုက်လဲလဲကျေးဇူးတင်ရှိပါတယ်ရှင်။နောက်တစ်ယောက်ရှိပါသေးတယ်။အထရဖီသိမ့်သိမ့်ထုံးပါအားလုံးရဲ့တွေ့ရတာဝမ်းသာပါတယ်အခုနောက်ဆုံးပေါင်းမှာပြည်ထောင်ကနေလွတ်မြောက်လာတာဖြစ်ပါတယ်အခုတော့လဲလိုက်လဲလဲကြိုးစိုးတဲ့အတွက်အားလုံးပဲဝမ်းသာပါတယ်ကျေးဇူးလည်းထူးတင်ပါတယ်နောက်တစ်ယောက်နေနဲ့မနူနူပါအားလုံးပဲဝမ်းသာပါတယ်ကျွန်တော်ကတော့မူပင်ထောင်နေပြီးတော့လွတ်လာတာပါဟို
အဲ့တော့အခုလက်ရှိကျောင်းတက်နေတဲ့ကျောင်းသူတယောက်ဖြစ်ပါတယ်အဲ့တော့ဒီမျိုးမှာရှိတဲ့ကျောင်းသူကျောင်းသားတွေကိုတို့တွေကနေထွေးစာနဲ့ကြိုဆိုပါတယ်အားလုံးပဲဝိုင်းဝန်းကြပါလို့ပူးပေါင်းဆောင်ရွက်ကြပါလို့မင်းတို့ထင်ရတဲ့ဆောင်ပြီးတော့စောင့်ဆိုင်နေတာပြည်သက်ကြီးအားလုံးလည်းအရင်ပဲအတွက်ကျေးဇူးတင်ရှင်ပါတယ်ဝမ်းလက်တာပါတယ်ရှင်းစရာမကြီးလည်းရှိနေသေးတယ်အတွက်ဒီမှာရရပါဠိစ
ဖွဲ့ထဲမှာကျွန်တော်သားတယောက်ပါပါတယ်ကျွန်တော်မျိုးဆက်လို့ပြောရပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ကနောက်ဆုံးနှုတ်ဆက်စကားပြောရမယ်သူကတော့ကိုကိုကြီးပါကျွန်တော်ကျွန်တော်ဇလွန်သားပါဟုတ်ကဲ့ဘာကြောင့်လဲဆိုတော့ကျွန်တော်အဖေကဇလွန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဇလွန်ရဲ့သားပါဆိုကျွန်တော်တို့သားဖာတွေကဇလွန်မျိုးနယ်အတင်းဝင်ထားပါတယ်အဲ့တော့ရန်ကုန်မှာဇလွန်မျိုးနယ်အတင်းရှိတော့ကျွန်တော်ဆယ်တန်းအောင်တော့ဒါကျွန်တော်ပညာရေးကျွန်တော်စုပေးတဲ့အခါမှာဇလွန်မျိုးနယ်အတင်းအတွင်းရေးမှုကအဲ့ဒီချိန်တုန်းကဦးဖိုးရင်ပါအဲဦးဖိုး1900ကျွန်တော်84ခုနှစ်အဲ့ပညာရေးဇလွန်မျိုးနယ်အတင်းမိသားစုမိတ်ဆွေစားပွဲနဲ့ပညာရေးကျွန်တော်စုပေးပွဲမှာကျွန်တော်စုချင်းမြင့်ခဲ့တဲ့ဦးဖိုးရင်ကိုအခုကျွန်တော်ပြန်ပြီးတော့လည်းအမှတ်ရတယ်လို့ကျွန်တော်တိတ်ရောက်ဖူးကျင်ခဲ့တဲ့ဇလွန်မြို့ကိုကျွန်တော်ညာကြီးအထိမ်မတော်မှပဲကျွန်တော်ရောက်ဖြစ်ပါတော့တယ်အဖေစီတုန်းကကျွန်တော်မရောက်ဖြစ်ခဲ့ပါဘူးအဲ့တော့ဒီဇလွန်သားတွေနဲ့တွေ့ရတာကျွန်တော်တွေ့ရင်သားရင်းတွေနဲ့ပြန်တွေ့ရတယ်လို့ကိုကျွန်တော်စိတ်ထဲမှာခံစားရပါတယ်ဆင်းအဲ့တော့ကျွန်တော်ကအမှန်ကဟင်္သာရကနေပြီးတော့ကျွန်တော်တရက်ကိုဆက်သွားဖို့ပါဒီဇလွန်သားတွေနဲ့ကျွန်တော်သွေးသားတွေနဲ့ပြန်တွေ့ကျင်လို့ကျွန်တော်ဇလွန်ကိုမဖြစ်ဖြစ်အောင်လိုက်လာခဲ့တာပါကျွန်တော်ဒီကနေပြီးတော့ကျွန်တော်တရက်ကိုခရီးဆက်ပါမယ်ကျွန်တော်တို့ကဒီလောက်ထိစိတ်ရှည်တီးခံပြီးတော့ဒီညမိုးချုပ်တဲ့အထိစောင့်နေတဲ့ကျွန်တော်သွေးသားတွေအားလုံးကိုဒီလိုစည်းလုံးညီညွတ်မှုမျိုးဒီလိုထောက်ခံအားပေးမှုမျိုးနဲ့ဆိုရင်နောက်ထပ်လဲကျွန်တော်ထပ်ပြီးတော့နာရဒိန်ထဲမှာအုတ်ရိုးထဲမှာထပ်နေလဲနေပြောပါတယ်ကျင့်တတ်ပါတယ်အဲ့တော့ကျွန်တော်တို့အခုလိုဒီဇလွန်မျိုးသူမျိုးသားကျွန်တော်သွေးသားတွေကိုကျွန်တော်တို့အခိုင်အမာဂတိပေးနိုင်တာတခုကတော့ဟဲ့ဒီထောက်ခံမှုစီလုံးမှုခွန်အားတွေနဲ့ကျွန်တော်တို့ရှေ့ကိုခရီးဆက်ကြမယ်ကျွန်တော်တို့ပူပေါင်းပြီးတော့ဆောင်ရွက်ကြမယ်ကျွန်တော်တို့နိုင်ငံတော်အသစ်ကိုဟောဒီအင်အားစုတွေနဲ့အတူချီတက်ကြမယ်လို့ပြောကြားရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာ။သားပါသေးတယ်။အဲ့ဒါဇလွန်မျိုးကပြည်သူလူထုကကျွန်တော်တို့ပထမတော့ဓမင်းကျင်းမလားလို့မေးလို့ပါ။ဓမင်းကျွနိုင်မလား? ဒါပေမဲ့ဓမင်းထက်ကောင်းတဲ့ခွန်အားပြည့်တဲ့ဝေးထွေးမှုအားပေးမှုတွေရလိုက်တဲ့အခါမှာကျွန်တော်တို့ကနောက်ဓမင်းအနက်20လောက်မစားပဲရတဲ့အင်အားတွေရှိသွားပါပြီ။ကျွန်တော်တို့ကိုစီကိုစီဆိုပါတော့ကျွန်တော်ဆိုရင်ရင်းအောင်ထဲမှာအနည်း20ကြာခဲ့ပါတယ်မိသားကြီးပဲပြောတာပါအနည်း20ကြာခဲ့တဲ့အပေါ်မှာအမတန်မှလည်းပင်မစင်းရဲပါတယ်ရိုးရိုးသားသားဝန်ခံရရင်တော့လူတစ်ကိုယ်လုံးပြစ်လဲသွားခြင်းနဲ့စိတ်ကြီးအကြီးကြီးဖြစ်ပါတယ်ဒါအမှန်တမ်းဝန်ခံတာပါဒါပေမဲ့ပြန်ထွက်လာတဲ့အခါမှာပြည်သူလူထုတွေရဲ့ပြန့်ပြက်ပြီးတော့လက်ရည်တွေနဲ့ရောဟိုလှိုက်လဲတုံရင်နဲ့အတန်နဲ့ရောပန်းအင်းနဲ့ရောအိုးရွေလူချင်းတွေရောငယ်တဲ့လူတွေရောအဖားအရွယ်တွေရောအကုန်ပြည့်ပြည့်နမ်းပြီးတော့ကြိုဆိုကြတာပြီးတော့ဒေါင်းလန်နဲ့ပြန်ထူလိုက်တဲ့အခါမှာကျွန်တော်တို့သွေးတွေဟာပိုး20ကျော်ကသွေးတွေအတိုင်းပြန်လဲပြီးတော့ဝေးထွေးပြီးတော့ရေခုန်ပြီးတော့အဲ့ဒီလိုအားပေးတဲ့ကျွန်တော်တို့ဘာတစ္ဆာရှိတဲ့ပြည်သူလူထုနဲ့ဆိုရင်တော့နောက်ထပ်20မကလို့နောက်ဘဝတွေတွေဟာဆက်ပြီးတော့ကျွန်တော်တို့ပေးပြီးတော့အတူလက်ပဲသွားနိုင်တဲ့ပြည်သစ်ကိုတည်နိုင်တဲ့နိုင်ငံသစ်ကိုတည်နိုင်တဲ့အဲ့ဒီမာယာလူမျိုးတွေရဲ့ပြက်ကြိမ်မှာကြားဘူးတယ်မလား2012ဟောဒီနှစ်ကကဘာပြက်မယ်လို့ပြောဘူးတယ်လေဒါပေမဲ့ကျွန်တော်တို့ဒီလူလူတွေတကယ်ညီညွတ်ရင်ကျွန်တော်တို့အားလုံးညီညွတ်ရင်ကဘာပြက်မယ်နှစ်မှာကျွန်တော်တို့နိုင်ငံသစ်တည်နိုင်ပါတယ်အကုန်ယုံကြည်ရလားကဘာပြက်မယ်နှစ်မှာကဘာနိုင်ငံသစ်တည်နိုင်မယ်ကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့လက်တွဲပြီးတော့ကဘာလုံးကဒေသရတဲ့နိုင်ငံသစ်အဖြစ်စပြီးတော့တည်ဆောက်ကြပါစို့လို့ပြောကြရင်ကျွန်တော်တို့ရဲ့စကားကိုဒီကုန်းချုပ်ပြင်ပြပါခင်ဗျာအားလုံးကြည့်ကြပါလေညွှန်ပြပါလေအားလုံး